ချိန်မှာတော့မှတမီးလေးကိုကိုသားကအရင်ကြည့်လို့ရတယ်လေတမီးကကြတော့ဖက်ကလို့ဆိုမွေးတာပဲရှိတာကိုသားကအဲဒီလိုမွေးတဲ့ခန်းထဲမှာရှိတယ်အခုခက်ကပြောင်းမွေးတဲ့မှာရှိတဲ့ခါကျတော့ဟိုဆရာမသူ့ကိုတမီးလာကြည့်လို့ပြောတာဟင်းဟင်းနဲ့ကျွန်တော်မကြည့်ဘူးလေကျွန်တော်မိန်းမနဲ့တူတူကြည့်မှာတဲ့ဆိုတော့ပြောချင်တာအဲ့ခေကတမီးလေးတော့တူတူကြည့်ရဆိုတမီးလေးရဲ့အရာအားလုံးကတူတူပဲသူကမျှဝေချင်တာဖေဖေကိုပို့ချစ်ပါတော့မပို့ချစ်အဲ့ကအဲ့လိုမရှိဘူးသူကလေအရန်ကိုစိတ်အရန်သဘောထားပြည်တယ်သူကလေမယုံအင်ကြီးလိုချင်တာတိလားအဲ့တော့သူ့ရဲ့တငယ်ချင်းမိတ်ဆွေရလဲတော့သူတို့အာဆင်နယ်သူကိုသားကအာဆင်နယ်အာရီဖန်အာရီဖန်ဆိုတော့ဟိုဘယ်လိုပြောရမလဲသူကလည်းကန်ကောင်းတာဒီနှစ်ကအာရီကတော်တော်ကောင်းနေတာတိလားကိုကလေကိုကမန်ယူဆိုတော့လေမနှောပြတာပေါ့သူအာရွဲအာရီသူအသေးပြောတာတိရမှာမဲ့လေကိုယ့်ကိုကြဆိုနည်းတစ်ပြောတာပေါ့နော်ဆိုတော့လေတိုက်တာပေါ့ကိုကအဲ့မှသူတိရမလားကိုသားကအတိုင်းပဲအနေအေးသူကနိုင်နေရမှလေမတိုက်ကိုကလေရဲ့တိုက်တာအဲ့သူကကိုကြီးတာပေါ့ကွယ်ကိုရှင်မအရင်မကြီးဘူးပေါ့ကွယ်အဲ့လေကိုယ်လည်းဖက်ကလန်လန်ကြည့်ရလေသိရမလားအဲ့လိုလိုကြီးရအောင်အရင်လည်းမကြီးရဘူးသူကြောက်တယ်လေအဲ့ဒါနဲ့ရေကတ်မလေးကွာဆုံးဆမ်းရှိမြေတီရှိနေမယ့်ရာကဘာများလေဒီမေကွန်လေးကိုစဉ်းစားကြည့်တော့ချာချာလေးခြေလေးရီလာဆက်ကြောလာကြည့်လားချစ်ဆိုရမြလားအိုဒရီမီတော်လေးကိုတတော်ဖြေကဆေးခရီးပဲပေါ်သူဒါနာမရှိရင်တော့ပါဆုံးတဲ့တွင်ပြင်းနေမှာဆေးခရီးကိုရဲ့ခွာကြီးကိုလင်းလာဆေးတဲ့ခရီးခန္ဓာကွာခုကိုဖန်စင်ပြီးနိုင်ခုသူရဲ့လင်းနေတဲ့မောင်သူကိုဖြိုခွင်းသူကောင်းခြင်းမင်္ဂလာတွေယူဆောင်လာပြီရှုံးနေပြင်အမျက်ပါပြီးတဲ့အာမခံစိန်ရွှေရတနာလက်ကားဆိုင်ကြီးဆေဟေခရီးဆုံးဆောင်တဲ့ချောင်းရောင်ရဲ့ဒီရှိနေမေးရာဒီဆေဟေခရီးဘာယူမယ်မီခလေးကိုထမင်းကျွတ်မယ်ဆိုလို့ရှင်လေညီမညာတူတူလောက်ကြမယ်ပေါ့နော်အတူတူစားတူတူဘလို့ကောလဲစကားကလည်းလေနော်ဗမာစကားတွေအရင်မားလို့လေနော်ထမင်းတူတူဖြစ်သက်စာလေးကိုတူတူကြွေးကြမယ်ဆိုပြီးတော့အဲရင်လေးကောင်းကောင်းကြိုပေါ့ကွယ်အဲ့လိုလေမြားနှစ်ယောက်တူတူလောက်မှာတူတူမျိုးကလေးကိုကြွေးဖို့တူတူလောက်မှာဘာလို့ပြောတာဟိုလူကချစ်လို့မပိုးလဲပြပြန်ပြီအကြနေအန်ပေါင်းမမကပေးလိုက်တီတီကပေးလိုက်ဖွားဖွားကပေးလိုက်နဲ့အမျိုးတွေမဟုတ်ဘူးနော်အမျိုးတွေပုံစံအမျိုးတွေလည်းပေးတတ်တတ်ဟိုအပြင်ကချစ်တဲ့မမဘောနော်ပြိတ်သက်တွေပေါ့နော်ကစတမာတွေကပေးတာတမျိုးအပြည့်လို့ရှင်ခဏအမျိုးတွေလည်းပေးတာတမျိုးပေါ့နော်ပြောချင်တာအမျိုးတွေလည်းပေးတယ်အကုန်လုံးချစ်တဲ့တတီတော်တွေကလည်းပေးသေးတာအဲ့လိုမျိုးလည်းပေးတယ်အဲ့မဟုတ်လည်းပေးတဲ့အပြင်ကိုတော့ဂျာနေကော်မရှယ်ရိုက်ရှင်လို့ရင်းလူစေးချောင်းသူပြောက်စေးလေးတွေဒိုင်ပါကြောင်ညာလေးတွေအပြည့်လို့ရှင်ဘီလီယံလေးနဲ့ပြီးတော့ဘယ်လိုဆိုလို့ရှင်အခုလာတာဘိုက်စီးတစ်ခုကြညာရေးဖို့ရှိတယ်အဲ့ဒါလည်းတမီးလေးကိုထည့်ပေးပါတမီးလေးပဲတောင်းဆိုတာတွေကများတာနောက်ဆုံးစိတ်လိုက်လွှင့်တာတမီးလေးကိုခေါ်လာပါတဲ့အဲ့လိုမျိုးအဲ့ခါကျတော့ဟိုသူပဲရှာနေရပေါ့ကွယ်သူပြီးတော့နောက်တစ်ခုက license လွှင့်လို့ရှင်တော့မှမီလီယံလေးကိုချက်လို့အားပေးလိုက်ပြီဆိုတော့ရအများကြီးအဲ့လိုလေးပေါ့နော်အဲ့သူကကိုထက်ပိုငွေကောင်းတယ်မီလီကိုဝင်ရှိနေရလဲဘီဘီကဟိုအဆင်ပြေပါတယ်မွေးပြီးတော့လဲအဆင်ပြေပါတယ်ကိုလဲကံညာဆန်းလုံးလောက်ဝိရိယအားလုံးကိုကိုကဟိုဘာသာရေးလက်ကိုကမလင်းရလောက်တယ်ဟိုပို့ပြီးတော့လဲစူးစားတယ်ဟိုပေါ့နော်အချိန်တစ်ခုမှ9နာရီချိန်နေဆိုတော့ကိုကအစောကြီးကျောင်းနေအောင်တတ်နိုင်အောင်စူးစမ်းနေပေါ့နော်အချိန်ရဆပေါ့နော်အဲ့တော့ကိုညံနဲ့လည်းရှင်းပြီးတော့ကိုဘာလေးလောက်ရမလဲဘယ်လိုစကားတွေပြောရမလဲဘယ်လိုကွက်ကစားရမလဲဘယ်လို performance လောက်ရမလဲဒါလေးလည်းကိုကတွေးတော့တယ်အားလုံးပေါင်းတဲ့ခါမှာတော့ဟိုသမီးလေးရတယ်သူကံလေးလည်းကောင်းတဲ့ခါကျတော့အားလုံးကတော့စုံသွားလို့ဖြစ်တာပါတခုတည်းနဲ့မရဘူးလေကံကိုလည်းသွားယုံပြီးတော့ကံအလုတ်လေကံကြီးကိုသွားကံကောင်းတယ်ဆိုပြီးအလုတ်မလုတ်ပဲပြင်းနေဘာမှလာမပေးဘူးအဲ့တော့ကိုကအလုတ်လုတ်မှကိုချီကံကောင်းနေလာမှာပေါ့နော်အဲ့လိုမျိုးအဲ့တော့ကျတော့လည်းဆက်မကောင်းဖြစ်တာပေါ့ရှင်ဟိုဒါကတော့လေမိသားစုတိုင်းမှာပထမဆုံးရှင်သွေးလေးကိုရတဲ့မိသားစုတိုင်းကယူကြမှာပဲအဲ့ဒါလေးတော့ရှိမှာပဲလေနော်တူတူကိုကိုကဆွဲရခါကျတော့ဟိုအဲ့လိုယူနေရလေးကိုခွင့်လွှတ်ပေးပါလို့ဒါနဲ့ဆိုတော့အကုန်လုံးကလည်းအိမ်မှာကလေးတွေအကုန်ကြီးကုန်ပြီလေကလေးငယ်ဆိုတာမရှိဘူးပြီးရဗျာတူလေးမွေးရလဲဖြစ်တော့အဖွားတွေအဖိုးတစ်မျိုးလုံးတစ်စိလုံးအဖေတွေအမေကအသက်လှုပ်တဲ့ခါကျတော့ကလေးရဲ့ဖြစ်တည်မှုလေးကိုချစ်လို့တင်ပေးတာအဲ့ခါမှာပဲကိုထပ်ပြီးတော့ဘီဗီလီယံရဲ့ချစ်တဲ့ဘီဗီယံဘီလီယံဖန်တွေပေါ့နော်မမတွေတတီတွေရတယ်ထပ်ပြီးတော့တောင်းဆိုတယ်တင်ပေးပါအောင်မလဲကွန်မန့်တွေလည်းရှိလို့မစင်ချာမလဲလာပြောတယ်ဗီဒီယံလေးပုံလို့တင်ပေးပါချစ်လို့ပါအမောပြေရတဲ့တော့အဲ့လိုလေးတွေပေါ့နော်ဝီကလေခုံစားပြီးတော့လေဆက်ကဆက်ကြီးမတင်တက်လို့တာလေတာမပြောတာအခုဒါကြောင်းလို့ပြောပြတာပါဆိုတော့ချက်သက်သူတွေအတွက်ကိုတင်ပေးခြင်းဖြစ်ပါတယ်မချက်ဘူးဆိုလို့ရှင်တော့ဟောဗီလေတောင်းပန်ပါတယ်မှားသွားရင်တဲလေးတို့ကြောက်သားပြလို့ရပါတယ်နော်ဟုတ်ကဲ့ကြီးလာရင်တော့မဟုတ်ပါလေအဲ့ဟာဗီဗီနဲ့ကိုသားခဏပြောသလိုကိုသားကဗီဗီနဲ့စိတ်တူတယ်ထပ်တူထပ်ကြဖြစ်တယ်ဘယ်တော့မှကွဲရဆောင်မရှိဝီရထားဆိုလဲသူတတ်နိုင်ဆုံး
စိတ်မတူတာလိုက်ညှိပေးတယ်အဲကိုသားခဲ့တာဆိုလဲကိုနဲ့စိတ်မတူတာပြီးတက်လာတော့လိုက်ညှိပေးတယ်ဟိုလူမြတ်ယောက်ကဟိုအခုဆိုရင်ချစ်ချင်းမေတ္တာထက်ကိုပေါ့နော်ဒီနားလည်မှုနဲ့ရှစ်ဆက်ပြီးတော့တယောက်တောက်ကညှိပြီးတော့မှလောက်တာဆိုတော့သူအဲ့ဒါလည်းမတက်ဘူးပြီးကိုမလုံးမအောင်ကိုမလေးမတက်ဘူးအေးဆေးဆေးပဲအာနှစ်ယောက်တူတူပဲဟောဖြစ်တယ်ဆိုတော့လေအဲ့လိုမျိုးတော့မရှိဘူးဟုတ်ဒါပေမဲ့လေဘဘောပါလေးပါပဲအဓိကသမီးလေးရဲ့အကြီးပြောင်းလေးပဲစကားပြောမတတ်တာအိုင်တီနေပါလုတ်ဆရာမလို့သူရဲ့တဘာဝဖြစ်တည်မှုတိုင်းကအလောက်မှာနေရရသွားတာသိလားဘယ်လိုပြောမလဲခလေးယောက်ကကွယ်ဘာညာရဲ့ပျော်ပြီးပျော်နေပြီးတော့မြူးနေဒါချစ်ဆရာကောင်းတဲ့ညာတူဖြစ်သွားတာပဲလေလူကြီးနဲ့မတူဒိုင်ယာလော့တွေအိုင်တီနေမလို့ဒါဘီလီယံကလေဒီနေ့ထုတ်ဖို့တင်တာတွေ့လိုက်တွေ့ရမလားမျက်လုံးကိုလေအဲ့လိုသူကပေးတတ်တယ်တော့ကိုဆိုရင်တော့မရဘူးတော့သူ့ဖြာပြန်တင်ရမကြီးလာရင်သိလားမျက်လုံးတွေကဆိုအဲ့လိုကြည့်ရခင်ဗျာဆာတော့လောက်တတ်တယ်တော့သူကလေသူ့ကိုချစ်တဲ့သူကသူ့ဆန်းတဲ့သူလားလေနော်သူကလေမျက်နှာတင်တာမှသူ့ကိုချစ်တဲ့သူကလည်းချစ်တာအဲ့လိုမျိုးဆိုတော့တိုက်ပြီးတော့သူပြင်ပန်းမှုသူ့မှာတိုက်မရှိဘူးအရန်ကိုဘယ်လိုရမလဲညင်ကောင်းတဲ့ခလေးလို့ပြောရမှာပဲအလောက်လောက်ပြီးမှပဲအိတ်တယ်အလောက်လောက်ချင်မှလည်းငိုတာလည်းမရှိဘူးသူ့ကိုမြှူရင်သူကရှည်လိုက်မှာပဲအဖေပါပါပဲအရန်အဆင်ပြေတယ်အလောက်လောက်ကတော့ဟုတ်တယ်အဲ့ဒါလည်းပြောရခါကြရင်လေစမကောင်းဖြစ်တာပေါ့နော်အဲ့ဒါကြာပြပြအောင်မယ်ရှိရချို comment နေပါလေငငယ်ရအဲ့လောက်ကောင်းလိမ္မာရင်းနဲ့ကြီးလာရင်စိုးတယ်ဒါကမိဘနဲ့ပဲဆိုင်နေပဲထင်တာပဲမိဘရဲ့တုံ့တင်ဆုံးမမှုဟိုဖြစ်တယ်ကောင်းတယ်ဆိုလို့ရှိရင်တော့ပြစ်စရာအကြောင်းမရှိပါဘူးတက်နိုင်တော့ဘယ်လိုလင်များရင်လဲအကောင်းဆုံးဖြစ်အောင်တမီးတွေတုံ့တင်ဆုံးမှာမှာပါဘာသာရေးတော့လကောင်းပေါ့နော်အဆက်အရပေါ့ဘီလိုတိုင်ပင်ထားပါလေလင်များညောက်ကလည်းအစောကြီးတွေကလေနော်အဲ့ခါကျတော့ဒါတွေအားလုံးကလည်းတကယ်လို့အဲ့လိုပြောရတိုင်းတာဖြစ်မယ်ဆိုရင်ကန်ကန်ကြီးအကျိုးဘီလိုလိုက်ပြီးတော့မရှင်တော့ဘူးရှင်ဖြစ်တယ်မှုအားလုံးကိုလက်ခံပါပဲတနိုင်တမရတော့တမီးလေးကိုအဲ့လိုမျိုးဟိုအကောင်းဆုံးပေါ့နော်တမီးလေးဖြစ်အောင်တော့မွေးဖောက်မှာပေါ့နော်ဟုတ်ဟုတ်ဟုတ်ဒီအာဆင်နယ်အင်ဂျီလေးကသူ့သူ့အတိအကုန်တယောက်ကလည်းသူ့အာဆင်နယ်ဖန်မို့လို့ကိုသားကလက်ဆောင်ပေးတာတမီးလေးအဲ့ကလေးတစ်ပါးပေးတယ်သူကလေးအဲ့တော့ကိုဝင်နေရရဟာအင်ဂျီလေးကကိုဝင်နေရယောက်ျားဖြစ်မမဖြစ်မသိခင်နေရသူ့ဟိုကိုဝင်ရှိနေပြီဆိုတော့ဘေဘီလေးတော့ဆိုပြီးပေးတာငွေလာတမီးလေးပေါ့နော်ဖြစ်သွားဖြစ်သွားပြီမဲ့လေသူကအဲ့အင်ဂျီလေးကအော်မြို့သမီးကလေးလေးဘလို့ဘလို့ယောက်ျားဝင်မမဝင်လိုက်ရအင်ဂျင်လေးဖြစ်တဲ့ခါကျတော့သမီးလေးကိုစပိန်အောက်ထောက်ကကိုကဝယ်ပေးလိုက်တာပါဖြစ်ပေးလိုက်တာအဲ့မသူကပြောတယ်အဲ့စပိန်လေးရတဲ့ဟိုသူတို့အာဆင်နယ်ကဆက်ကာလေးဆက်ကာစပိန်နဲ့လောက်ပေးဆိုပြီးတော့ရှာဝယ်ပေးရယောက်ျားကိုချစ်တယ်လေနော်အဲ့ခါကျလဲဖန်ကွဲပေးမယ်လေကိုပါမီဖြစ်ပေးရတာပေါ့အာဆက်ကာလို့အုတ်ထုံမျိုးလေးကပ်ပလီလို့ကောက်ဆက်ကြောက်လေရှာဝယ်ရတယ်ကိုကအဲ့ပြီးတော့အင်ဂျင်ကဝက်ပြီးဓာတ်ပုံကိုရိုက်ပေးရအဲ့မပြောဟာငါကမန်ယူဖန်မတ်တော့ငါကမန်ယူဆိုမန်ယူပဲလို့မန်ယူဆိုအကြံတူတော့ရန်သူဖြစ်တော့မစဉ်းစားနိုင်လို့အဲ့တပြောဟာကွာမမန်ယူပဲသူကအိုင်ဒါမဲ့အင်ချုံကသူ့ဖေသွားဝင်သွားပြီလေနောက်တစ်ယောက်မှပဲကိုပြန်ဆွဲတော့မယ်ကွယ်အဲ့ကြရင်ကိုတားလေးမွေးခိုင်တော့လေပြီးသွားပြီပေါ့တမီးဆိုတော့လည်းမဖြစ်လေရတယ်တမီးနှစ်ယောက်နဲ့ကွာမန်ယူလေသူကအိုင်လေတလက်ကနေတွေ့မယ်လေလို့အင်္ဂလာမှာလည်းအဲ့လိုပေါ့နော်ကဘာနော်ကိုပတ်ဆက်လေးလည်းရှိရဆိုမှာကွယ်ဒါကံပေါ့နော်ကိုပတ်ဆက်ရှိရအခါနဲ့ကြုံသွားရဆိုလို့ရှိရင်တော့ဝင်ယူနဲ့အာဆင်နယ်နဲ့အဲ့လိုအင်္ဂလန်မှာပွဲလုပ်တယ်ဆိုတော့သွားကြည့်မှာတော့အဲ့အဲ့လိုမျိုးတနက်ကုန်နဲ့ဟောဒီပါနဲ့ချောင်းချောင်းဟုတ်အဲ့တော့ငါးချက်ရလိုက်အောင်မယ်အဲ့နေ့ကအာကြီးနဲ့မက်ဆင်နယ်နဲ့ကန်တဲ့နေ့ကမှတ်ရခဲ့ဆိုရင်အရှိမာတော့ကဒီမန်ယူနိုင်တာလေအဲ့ဒါကိုသားကအရန်ကြောက်တောက်ကြောက်တယ်လားအာမန်ယူကြောက်တယ်လေသိရမလားကိုကြောက်တယ်ကိုမန်ယူကြောက်တာဘောနော်အာဆင်နယ်မန်ယူကြောက်နေတုံနေရအသူတင်တာတင်ရတဲ့ဟိုရှုံးလို့ရှင်နေတူကလေအမြဲတော့တူကလေအောက်ကပဲအမြဲတွေ့ရကိုသားကကိုကိုနှစ်ချအရင်ပြောရယောက်ျားတယောက်လေရှုံးလို့ရှင်နေမောင်းနေအလျှောက်ကွဲပြီးရတမီးလေးလက်တနာပါလေတမီးလေးကိုပြောမလားမသိဟဲ့မဆိုင်တဲ့အုံနာတို့မတွေးပါနဲ့ဟဲ့လို့မမကတခုတော့စဉ်းစားလိုက်တယ်ဟဲ့ငါတမီးရလို့မမတော့ဒါကိုကိုတွေးအတွေးပါလက်ကီကောက်နေနေနိုင်နိုင်မှာပေါ့ဟဲ့လို့ဒါမဲ့တော့လို့ငါငယ်နိုင်တော့လို့နေ့ကငါချစ်လို့ခွတ်လွတ်လိုက်မယ်ဆိုပြီးတော့ကိုအဲ့လိုအောင်ပြောလိုက်သေးတာအဆက်ပြေးလဲပြီးတော့မန်ယူတကူတင်သွားတော့ဟဲ့ခေတ္တနာဝါမဲ့အမှန်ပြောရှင်တမီးလေးနဲ့တဒပွန်ထိထားတဲ့ခါကျတော့လေကိုကလေသူ့ပြောဟာပြတာနေနိုင်လဲနိုင်မစီပြောဟာခါကြတော့နိုင်လဲနိုင်တော့ပေါ့နော်ကိုကသူ့ငဲနိုင်လေသိရမလားအဲ့ခါကြတော့နောက်လဲကြတော့သူ့ရဲ့ကန်တရားကလည်းကွယ်အာကြီးကလုံးဝနိုင်ဝါချတယ်3ခု2ခု3ခုဘယ်လောက်2ခုလားအေးအေးနိုင်ဝါချအောင်စရာကြီးနော်အဲ့ဒါကသူ့ကပြောတယ်ငါသမီးလက်ကီးလေးကိုနေရချီပြီးတပုံရဲ့လို့နေနိုင်တာလို့နေကနိုင်မိတာနော်လို့အဲ့ကြိုးပြောဟာတယ်အဲ့ပြပြတက်တဲ့သူလည်းရှိရဲ့မချက်တဲ့သူလည်းရှိရဲ့ဒါပေမဲ့ပြကတရားနေကင်မရာပြပါတယ်ဘယ်လိုဖြစ်ပြပြရဲ့ပေါ့နော်လိုက်စီးလေးတွေပြီးတော့လိုက်ခွင်တာလေးတွေတပုံလေးတွေလိုပေါ့နော်အင်တာဗျူးလေးတွေကိုဟိုရေဖြစ်ကချစ်ချင်းပြချစ်ကကြည့်မိတယ်ကြည့်မိလို့ဟိုမကြိုက်တာတွေ့ရဆိုလဲတုံ့ပြန်ဆုံးမပါဘီကတတ်နိုင်နေပြန်နားထောင်မိပါမယ်ဟိုဘီလည်းမသိရလေးလည်းရှိရလေးနော်အပြောလေးတွေမှားတယ်ဆိုလဲဘီကဒီကနေတောင်းမှတ်ချင်ပါတယ်တတ်နိုင်နေပြန်စဉ်းစားပြီးတော့နေပါမယ်ချစ်တဲ့သူတွေတက်ကိုလည်းဘီခွန်အားအပြည့်နဲ့ချစ်ဆက်ပြီးတော့အများကြီးအလုပ်တွေကြိုးစားပြီးအလုပ်သွားပါအောင်မချစ်တဲ့သူဆိုလို့ရှင်လဲရပါတယ်ဘီကိုပြောပါတဲ့လို့ဟိုဒီကနောက်ဆုံးမကြည့်ချင်ဆိုလို့နော်ဘီတဲလေးတို့လည်းအခုတို့မြန်မာဆိုလို့ပေါ့နော်ဘီကဘယ်လိုဆဲနေရပြဗမာဖြစ်ဘူးကိုကအဆဲခံလိုက်ရလို့ဟိုဗမာဖြစ်သွားမယ်ကိုရဲ့
ကို့ကိုမချစ်တဲ့သူငရဲချစ်တတ်မှာကွာစိတ်ပူတယ်လေနော်အဲ့တော့ကိုကမချစ်ဝင်မဲ့လေသူရသွားတာသူ့အောင်ပြန်ပြီးတော့အဲ့တော့တန်းလေးတို့မချစ်ကျင်လို့ရှိရင်လေအခုဆိုကိုမချစ်ကျင်ဆိုကြော်ပလိုက်တယ်အဲ့အဲအနေရကင်းပြီးတော့ကောင်းဆုံးလောက်ဆောင်ချက်ကလေးဆိုတော့လေမချစ်ကျင်လို့ရှိရင်ဟောကြော်သားပေးပါတောင်းမှတ်ပါတယ်ချစ်တဲ့တဲ့သူတွေကချစ်ပြီးတော့တောင်းတက်ဝေပန်းပြီးတော့ပြောလို့ရပါတယ်အားလုံးပဲကျမ်းမာချမ်းသာလမ်းပြကြပါစေလို့ဆုတောင်းမေတ္တာပို့ပါတယ်ရှင့်